Champion and Yopai number two Munema, Kitchen Lula Yi Tamato, KIA, PDF, Pupang Tatrine, Sigansi Taduja, Otobala Nayaneti, Taipori, Chipwa Kebare. Sitimbala Tadia Pacasavi, Chipwane, Taipori, number two Mune Tega, Manje, Gongayane, Sindi Gara Yuara, Sipisha, Tonga Laha, Niagani, Topi Kejaya Bare. အဲ့ဒီနောက်စပေးရှောင်းတွေဟာတိုက်ပွဲဖြစ်ပြီးနောက်တည့်ရမှာတော့အချင်းနေကြည်ပြီးနေရကိုပြန်သွားကြတယ်လို့နံပါတ် 2 ခန့်တယောက်ကပြောပါတယ်နံပါတ် 2မြို့နယ်နဲ့ထိစပ်နေတဲ့မန်တုံမြို့မှာလဲစစ်ကောင်စီတပ်နဲ့ KIA PDF ပူးပေါင်းတပ်တို့အကြားဒီရက်ပိုင်းအတွင်းတိုက်ပွဲတွေဖြစ်ပွားနေပြီးဘာသာရေးအဆောက်အအုံနဲ့လူနေအိမ်ပျက်စီးဓာတ်တွေရှိနေတယ်လို့သိရပါတယ်